ဟုတ်ကဲ့ပါရှင်အခုဆိုလို့ရှိရင်လည်းဒီလူကြီးလူငယ်အလုံးရင်ခုန်တဲ့တကြံဆိုလို့ရှိရင်လည်းမကြခင်မှာရောက်တော့မှာဖြစ်ပါတယ်ဒီတကြံမရောက်ခင်ကာလမှာပဲအစိုးရတဲ့အပြောင်းလဲရနဲ့ဖြစ်သွားပါတယ်အဲ့ဒီအပေါ်မှာကန့်သက်ချက်တွေနဲ့ဂျင်ညာချက်တွေနဲ့အများပြထွက်လာတယ်အဲ့ဒီအပေါ်မှာကျွန်မမတူညီတဲ့သူနှစ်ဦးကိုဒီအမြင်သဘောထားရင်းနဲ့ပတ်သက်ပြီးတော့သူတို့ရင်ထဲကခံစားချက်တွေသူတို့ရဲ့တကြံပေါ်အမြင်တွေကိုမြင်မြန်ကြည့်မှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါအမမိခိုင်အခုဆိုလို့ရှိရင်အမလည်းဒီမပြောတဲ့လူပါရှေ့မီနောက်မီကနေတိုင်းဆိုတော့ရှေ့မီတိုင်းဆက်လက်ကလေးထားတကြံကာလအများပြောက်ဖြတ်ခဲ့တယ်နိဟုတ်ကဲ့အရင်တော့အမဖြတ်တန်းခဲ့တဲ့တကြံနဲ့အခုဟိုနောက်ပိုင်းမှာကြုံတွေ့ခဲ့တဲ့တကြံနဲ့အမနှိုင်းရှင်ပြီးတော့ပြပြပေးပါအောင်အမအမြင်လေးကိုဟိုအရင်တော့ဆိုငငယ်ရအရင်ပေါ်ပြောလာတော့အပြိုလုံးပါပေါ့အပြိုလုံးပါပေါ့ကလေးတော့ကလေးတော့ကလေးအဲ့တော့ကျတော့ဟိုဘယ်လိုရမလဲဒီလိုရင်မစီကားသေးဘူးလေဟုတ်တယ်မှာဒါမျိုးတွေဒီလိုလဲအရန်ဟိုမန်တတ်တွေဆိုလဲအရန်မများဘူးကျဉ်းကျဉ်းတန်းတန်းနဲ့မရှိဘူးပေါ့နော်ဟိုဘာလို့ပြောလဲသွားလို့လာလို့မိသားစုပါညာအကုန်သွားလို့လာလို့လဲလို့ပတ်လို့ကောင်းတဲ့အချိန်ပေါ့နော်ကိုကြီးခလေးပေါ့ဒါလည်းတော့အငယ်ပေါ့ပေါ့ဒီကနေ့နည်းနည်းကြီးလာတဲ့အခါကျတော့ဟိုမန်တတ်တွေများလာတယ်ဟိုပျော်စရာလေးပုံများလာတယ်ပေါ့နော်အဲ့ဒါတော့အမတို့ဒါအမှုပညာပဲမဝင်ခင်ကာလပေါ့ဒီကနေ့အမှုပညာလောကထဲကိုရောက်လာပြီးတော့အခုတကြံဆိုအမတို့မမများဖွဲ့ကို2001ခုနှစ်တည်းကနေစာရေးဖွဲ့စည်းထားတယ်အဲ့ဒီကနေပြီးတော့အခုတတိဆို2016ပေါ့နော်အဲ့အမတနည်းနှခါမျိုးတော့ပြောင်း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 လာပြီပေါ့နော်ဟိုပြောင်းရမယ်ဆိုဘယ်လိုပြောရမလဲကိုပြောတာဟိုဘယ်လိုသတိရပြောရင်အမြင်ကိုပြောရမယ်ဆိုရင်ကိုငါ့ကိုနေသမင်းအိုးစားခွဲအောင်များမြင်းနေလာလာနေမပြောလိုက်တော့မှာပေါ့နော်ဒါကြောင့်လည်းအားလုံးအမြင်အသိဖြစ်နေတဲ့ခါကြတော့လေအဲ့ဒါတွေကအမထုတက်လည်းပြောနေစရာလည်းမလိုတော့ဘူးနော်ဟုတ်ကဲ့ပါအဲဒီဘက်အစ်စ်ပေါ့အခုဒါအစိုးရအစ်စ်မှာဘာဖြစ်မလဲဆိုတော့အမတို့ဒီနေ့မှကြည့်ရမှာပေါ့နော်မှန်စားလို့ကအခုဆိုရင်အမတို့ကမနစ်ကြီးတရားတော့အမတို့တော့ကမန်တက်ကြီးအများကြီးရှိရဲဆိုတော့တို့အမတို့ဆိုရင်ဟိုဘယ်လိုပြောမလဲဟိုရေပတ်မန်တက်မဟုတ်အမတို့ကဖြောရေးမန်တက်ပေါ့အဲ့ဒါတွေကမနစ်ကြီးအများကြီးရှိတယ်ပြောစရာကောင်းတယ်ဟိုဘယ်လိုလဲမန်တက်တွေများတယ်အမတို့တို့တစ်စင်းနဲ့တစ်စင်းအလင်းမြောင်ပြေးကြတယ်တစ်ခါကျရင်လမ်းကျောပိတ်လို့မသွားနိုင်တာလေးပဲကြံခဲ့ပဲဒီနေ့ကျတော့အမလည်းစားတာစားမှာဘာလဲဘာမှမသိသေးဘူးဘာမှမသိဘာမှတော့မသိဘူးဘာဘာမှတော့မသိသေးတဲ့ဒီအခုကစားတာပေါ့နော်ဒါပေမဲ့အမားတို့ဖိတ်ထားတဲ့ဟိုဖွင့်ပွဲဖိတ်ထားတဲ့မန်တက်တွေတော့ရှိပါလိမ့်မယ်မားတို့အရင်နှစ်တရားတက်ခဲရတဲ့မန်တက်တွေနောက်ပြီးတော့ဘာလို့ရှိမလဲဆိုတော့အမားဒီနှစ်သွားမှာပဲသိရမှာပေါ့နော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့အမားရောအမားလည်းဒီငယ်ဘဝတုန်းကအမားရင်ခုန်ခဲ့ရတဲ့ကြံနဲ့အခုကာလတကြံလေးကိုလည်းမပြောပြပေးပါရေခွက်နဲ့ပတ်ကြတာပေါ့အခုနောက်တစ်ပြေးလေးနဲ့ရေပြတ်ဖြစ်လာပါတော့။အဲရေခွက်နဲ့ရေပြုတ်ဘာกว่าလဲဆိုတော့လူပြောရမယ်ဟိုပုစက်လေးနဲ့ပဲပြောရမယ်ပုစက်လေးနဲ့ပဲပြောရမယ်ပေါ့နော်။ရေခွက်နဲ့ရေပြုတ်ပါဆိုတော့ငငယ်တော့တော့အာမသိဘူးဝုံတိုင်းပေါ့အဲ့လိုမျိုးပေါ့ကလေးတွေဆိုတော့အာလွယ်ကြောက်ဖို့လိုက်တဲ့ထက်ခါရဲပြုတ်တင်နဲ့အာအခုမန်တက်တွေလူငယ်တွေဘာလို့မန်တက်ထိုင်ကြလဲ။မန်တက်ထိုင်နေမန်တက်ကြီးတွေမှပွားပြီးတော့ပတ်ကြတယ်။ဟိုအမကတော့လေတာကိုတိတ်ပြီးတော့ကြိုက်ဘာကောက်ထိုင်ရတဲ့အထိုင်ပေါ့နော်ကိုကဟိုကိုရေမပတ်ဘူးဆိုတော့သူများရေပတ်တာလေးထိုင်ပြီးကြည်နေအဲ့ပျော်တာပေါ့နော်အဲ့လိုမျိုး feeling ပေါ့နော်ဟုတ်ကဲ့မမိသားပိုက်ကြံသေးရဲ့လေမိသားပိုက်ကတော့ကြောက်လားကြောက်တယ်မိသားပိုက်ကတော့ကြောက်တယ်အဲ့အမပြောမှပဲတတိယပေါ့နော်ဟုတ်ကဲ့ကိုရေဆိုရင်လည်းငငယ်လေးရဘာကွာစလားဘာဆိုအဲ့လိုရေပတ်ခံထွက်တာရဲ့အဲ့လိုရေကိုကစားတာလေတဲ့ပို့ပြီးတော့အတိတရအဲ့လိုမာဒီအမှုပညာဘက်ကဝါသနာပါတော့ဒီလိုမန်တက်မှာကလာလို့ဖြောပြရတော့ပိုးဝါသနာပါတယ်ငငယ်တော့ဆိုရင်လေတော့ကလေရင်လေအမအနောက်မှာတိတ်မနေဘူးဘာလို့လဲဟိုတကြံပြီးွားရင်21ရက်နေဆိုကိုရုပ်ကစုပ်ပြတ်တက်သွားနောက်နေ့ကားရိုက်လို့မရဘူးလေဒီကအဲ့ဒီခါကျတော့ကိုကအဲ့ပေါ့နော်အဲ့ကိုလည်းတိတ်အဲ့လိုယူအဲ့ပြိုယူမခံစားတတ်ဘူးမခံစားတတ်တဲ့ခါကျတော့နောက်မိသားပါလည်းကြောက်တယ်လေခွဆုပ်ခုတ်တာလည်းကြောက်တယ်ဒီမှာဘောရေဘောလုံးအမားတို့ခက်ကဟုတ်တယ်မင်းဒီတာရေဘောလုံးနဲ့ပေါက်တာလေမျက်လုံးတွေပါထိကြကွာနောက်ထိလုံးထိအရန်ကြောက်တာလေတိတ်လားကိုတခုခုချိုးရမှာကြောက်တဲ့ခါကျတော့တကြံဆိုအမအဲ့လိုအမေအဲ့လိုမိသားစုနဲ့လည်းတော့အမကားကောင်းနဲ့ကြည့်တာဝါသနာပါတာဟုတ်ကဲ့အဲ့လိုဟုတ်ကဲ့အတိကတော့မန်တက်ထိုင်တာမန်တက်ထိုင်တာမန်တက်ထိုင်နေဆိုတော့အမရေပတ်တာတဲ့အမအဲ့လိုကလာလို့ဖြောပြရတော့အမဝါသနာပါတာဟုတ်ကဲ့ပါအမအမအခုဆိုလို့ရှိရင်လေဟိုကမန်တက်တွေကိုဒီလက်မှတ်ရောင်းတဲ့မန်တက်တွေပေါ့စီးပွားပြင်မန်တက်တွေကိုဆောက်လုပ်ခွင့်မပေးတော့ဘူးပေါ့နော်အဲ့မှာရောအမမန်တက်ထိုင်တာဝါသနာပါသူတူအနေနဲ့ဒီမန်တက်တွေလက်မှတ်ရောင်းတဲ့မန်တက်တွေမရှိတဲ့အပေါ်မှာအမအမြင်လေးပြပြပေးပါလားအဲ့ဒါကြတော့အမတခါမှမခံစားဘူးတော့လေအမမတိပါဆိုအမအဲ့ဒါကိုအမကမမခံစားတတ်တယ်လို့ဟုတ်ကဲ့ဟုတ်ကဲ့အမကငကိုရအဲ့ဒါကြီးကိုမကြိုက်တာဆိုအမအပျော်ပဲကြိုက်တာလေဟုတ်ကဲ့ကာရခုံတာဒီလိုပဲကြိုက်တယ်ဆိုအဲ့ဒါတော့ကိုအမနားလည်းမလဲဘူးမခံစားတတ်ဟုတ်ကဲ့ပါဟုတ်ကဲ့ပါအမရောအဲ့လိုပါပဲမအေးခိုင်ပြောဆိုကျမတို့အဲ့လိုဟိုအရန်ဟိုမန်တက်ကြီးအဲ့လို heavy ကြီးအဲ့လိုလိုက်ပြီးတော့
ลูกพี่ออมเลยงี้เราเราทายไม่ได้ปะงี้เราสอแล้วแม่เลยไอ้ลูกโหลูกพี่ออมเลยดีมันจะจีอเตสุราแทบปะเนาะดีกว่าใหญ่นะมาสอแล้วแม่ไปเปล่าตะเนียเนี่ยไอ้ลูกเลยทายจีเนี่ยตัวตูมันจะก็ล่าเลยอ๋อล่าเลยอ๋อမျိုးมันจะล่าเลยอ๋อโหมันจะล่าเลยดีมันจะล่าเลยปะ เอ็มอ่ะแล้วแม่เวรพี่แล้วลูกเนี่ยเรนี่เนี่ยก็โหลูเรียนเลยปอนเนาะเรนี่เนี่ยใจมาปอนใจมาปอนเนาะกูจะมาลงเงินเนี่ยอ่ะโหดีมันแต่โหทายอะไรใจเดะแต่แม่ดูมิวโหมันแต่มาตั้วไว้มาตั้วอะไรเนาะจะมาเต็มไม่เปลี่ยนอะไรกูไอ้ฟีลิ่งเนี่ยแม่นี่ปูปราบตะค้ามาเนี่ยปราบน้ําไม่เลยปอนเนาะกูจะรอดีโหลเผาะเปียยี้เป้วาตะค้าปาละซะแล้วตะชู่คลีอ่ะดีโหลยีเป็ดตาวาสนาปาเมถ้าจ้ะรอกูนี่เนี่ยจ้ะรอดูได
ตัวเราเนี่ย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 เราเนี่
I thought, no, you know me, Luchin, I'll be Luchin, Mama. And I can't get my eyes, she looked like a little guy. She was like, I'm going to tomorrow to Thompson is an agam. Okay, I'm looking good. I don't know. I need to be so moving, you know. Tomorrow, the Kogu, really, Harry, Bell Domes, and all. Luchin, Gagan, video, Gagan, the PMBO, Umola, I mean, tomorrow, Tolo to the army, let him have Nero Hooli, dreamy valley. How good, Mama? Amaru Nino, Nugamuri, or Tolo Poo, or Blue, a cat came, you see my name. Nanagamaga, do a top pound, Nilaga, Nanaga tea to a Kugoria, so tomorrow, young Mamore. Korea garden so that the girl who blew up, let's go to Bamaka, as you know, Bamaka is so young. She looked down as a little bit, Korea garden, Bama garden, and Jacob McGuau. Now the Kua, Marua, is a yacho male, Zigua Jenny, Eddie Dreddown, Tolo Duri, Male, who chain Vilo Wale, chain Vilo, Colladia, the PV Illumini, two Sinare, Bori Mashida, but no, Bama, who the girl, Maru, the Tolo Duri, Lutina, the Audi, so we either. ไข่มาเมย์ဆိုရင်ကျွန်တော်တို့အညုပညာရှင်တွေကဒီထက်မကပို့ပြီးတော့ဒီလုံနိုင်မယ်လို့ကျွန်မထင်တယ်ဟုတ်ကဲ့ဟုတ်ကဲ့နောက်ဒီမှာဆိုလို့ချင်းဒါပေါ့နော်ဒါဂျုံတုံးလေးသူကကျေးဇူးတင်ကြောင်းလေးပြောပါဘောနော်ရင်းမြစ်အားထုတ်လို့သူဥဆောင်မြေဆိုလို့ရှိရင်သူရိုက်ခဲ့တဲ့ကာနှစ်ကားစလုံးကကန်နဝင်တင်တာပေါ့နော်တကြံမိုးရောတန်တာရောအဲ့ဒီကကြတော့ဒီကားမှာပါဝင်ခွင့်ရခဲ့တဲ့ကျွန
ดีเนี่ยดีสุดเลยไปเจ้าว่าเปลี่ยนเปลี่ยวเยาว์วายแต่เจ้ามู้เปลี่ยนอะไรลูกเชนแต่เจ้าเยาว์เดลูกว่าเราไม่รู้เปลี่ยนเปลี่ยวเยาว์วายเลยแต่เจ้ามู้เปลี่ยนอะไรลูกเชนแต่เจ้าเยาว์เดลูกว่าเราไม่รู้เปลี่ยนเปลี่ยวเยาว์วายเลยแต่เจ้ามู้เปลี่ยนอะไรลูกเชนแต่เจ้าเยาว์เดลูกว่าเราไม่รู้เปลี่ยนเปลี่ยวเยาว์วายเลยแต่เจ้ามู้เปลี่ยนอะไรลูกเชนแต่เจ้าเยาว์เดลูกว่าเราไม่รู้เปลี่ยนเปลี่ยวเยา
Mandalay mula sekali buat dia, eh apa, eh aku tuah dia, cobi me, cobi me tu lah, terjemah dua mah, mandat di tengah dia tu, tercuh payah le, ini tu, tuah lumi aku ni, eh di tu aku cobi, ini tu tak cobi me, malu pih, saya ni penyayau me, setia ni mah, malu dijang aku mah payah le, ini tu pih me, pih seni yang dia tu cobi aku ni, cobi ni mana kah ni sahih, malu, promosi tapi, seni yang ni, cobi ni yang ni tahu naik mah, malu. MBT mah, malu main sponsor utara itu, terus pun malu tapi. Okay, aduh ini mah dengan ini mana pawai, terus sanggup yang ager deh, terjemu kari bahaya sunnah malu aji, biar cium ada dulu ibu no. Aiy deh mah solusi, wujud asimu apa yang solusi ni ni, oh yang je saya kau nak berapa? Yeah, oh yang je tayu ni, no di sini ni ada dua. Okay, oh.
ตัวเนี่ยบ่เนาะอะคุเฉิงนี่จม้ารู้คลีบัวเนี่ยอะคุเฉิงนี่อ่ะดีตะจั่นโมละไอ้นี่ละคลียาซาตะจั่นโมละฉုပ်ไปบ่าตะจั่นโมตะจั่นโมสะดงทุ่งไปบ่าไอ้อะหลุမျိုးนี่อ่ะคุเฉิงนี่อ่ะเนาะโอเคเดี๋ยวร้านซ้านนี่ตรงมาโอเคโอเคเอามาว่าไอ้หลุမျိုးบ่เนาะยินเจพี่แล้วเต็มห้วยได้นี่ฮะนี่ตะเพียๆคิดดีสนิทดีเปียงลาได้ขาจ้ะรอดีลุงเหงดิอนีเนี่ยเนี่ยนี่อะกูตะจั่นสมมุติရှင်อตูมาอเป็ดมาสุบิ
โอ้ทำไมคิดเลยไม่ดีอะไรอย่างนี้เนาะกูเลยโอ้ไม่รู้เปล่าแต่ยังแต่ยังเปียกจีอะไรมาเก่ากว่ามาจากไหนสอดแต่ยังเปียกจีมาเก่าสุดอะไรเจ้าอย่างอะไรกูเรียกประมาณยี่สิบปีนี่จ้าเนาะเขาเดิมละโอ้แต่เจ้าเนี่ยที่เราเว็บอยู่โอ้แต่ไม่ใช่เป็นรูปแบบไม่ใช่แต่ลูกศิษย์เราไม่ใช่แต่ลูกศิษย์ในทางเราแต่ยังในเจ้าก็มีประตูเดินเข้าเจ้าเราเปียกจีอะไรเพื่อจะมาบ่เนาะอะไรแบบทำไมดีเนี่ยมามาตะคุบบ่าวันต่อวันเลยสอดเ
ro bama wi bi so tacho a tin thei dai yau ne ba hm so le ai de de wa ti ya la ho pong dong yi le ba bo no a lo myo myin le shi ja me da mai bama ka so le tacho a ma pe chin cha au sin mo tat tho ya a ma ro le tachin le ya ho a lo myu myu le ne sa so a kong a pe ja ye a kun di ne ma ja ro a ma ro wa ho sa le thauk tha le ka ja ro ba bo bo ho a ma ro wa ma ro ba ko ne ne le la la bo no a yi twa ma lo bo wa ta la bo no okay ba a ma myin ne pya pya bi ba au okay ho ba le ho jama ro wa အရှမာမှာဗမာဆိုတော့လူမျိုးကလူမျိုးကြီးလေတော့ဒီဝစားစီမှာလေတယုတ်အရင်တယုတ်မပြတ်စေချင်လူငယ်ပါဝစ်ပါလက်ခံပါလေလူငယ်ဆိုတာဟိုဟိုလှခြင်းပခြင်းလေဒီလူမျိုးဒါပေမဲ့ဟိုတခြင်းအချိန်မှာဟိုတတိထားပြီးတော့ဒီနှစ်ကလေးကိုစေချင်တယ်မိန်းကလေးတွေအထူးသဖြင့်မိန်းကလေးတွေပါပဲပေါ့နော်မိန်းကလေးတွေဟိုတယုတ်ပြတ်ကလေးတွေကိုထိမ့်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 ဝင်ပေးပါဘာလို့ဆိုတော့နိုင်ငံတကာကနေမြန်မာပြည်ဆိုတာကိုစောင့်ကြည့်နေတာလေဗမာလူမျိုးမြန်မာပြည်မှာဗမာလူမျိုးဆိုတာဒါမြန်မာလူမျိုးတစ်မျိုးသားလို့ရဲ့ဒီပကြံပွဲတော်ဖြစ်တော့ဒီတာဝန်စားစီမှုတွေကိုထိမ့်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 ဝင်ပေးပါလို့ဟိုတိုက်တွန်းချင်ပါတယ်အမျိုးသမီးတွေပေါ့နော်ဒီလားဟုတ်ကဲ့ကဘာမှနောက်ဆုံးအနေနဲ့ပေါ့နော်အခုအစိုးရတက်ကလည်းပြောင်းနေပြီအဲ့တော့အမအနုပညာရှင်တကူအနေနဲ့အစိုးရတက်စီမှာအနုပညာပို့မို့ပြီးတော့ကိုရီးယားနေအားကောင်းတာပို့တိုးတက်ဖို့အတွက်ဘယ်လိုမျိုးများပြောချင်ပါလဲရှင်အမတဲ့တိတဲ့လူကြီးတွေအကုန်လုံးကပြောထားပြီးပါပြီအဲ့တော့ဘာဖြစ်ပြောအမတို့ကတော့ရှင်းရှင်းပြောအနုရသမားတွေဖြစ်တဲ့အခါကျတော့လေပံ့ပိုးမှုဆိုတာလိုတာပဲလေအဲ့တော့ဒီအစိုးရကောင်းပါမမတို့အနုပညာလည်းတိုးတက်မယ်လို့မမတို့မြင်ပါတယ်ဟုတ်ကဲ့ပါအမရောအမလည်းထုတ်လုပ်သူတူအနေနဲ့ပေါ့နော်ခုနကတော့မမတို့မှလည်းတကားထုတ်ရလို့ရှင်အခက်ခဲတွေပါကြီးရှိရနေအဲ့တော့ဒီအစိုးရအစ်အပြောင်းလဲမှာအမတို့အနုပညာရှင်တွေထုတ်လုပ်သူတွေအနေနဲ့ဘယ်လောက်ထိများအနုပညာလောကတိုးတက်မယ်လို့မျှော်လင့်ထားပါလဲရှင်အာကျွန်တော်တို့ကတော့ဟိုဥက္ကဋ္ဌဥပမင်ပြောသလိုပဲပေါ့နော်တရားဥပဒေစိုးမိုးရေးဒါရှိမယ်ဆိုရင်ကျွန်တော်တို့ထုတ်လုပ်သူတွေအနေနဲ့ကဒီထက်ကားကောင်းကြီးໃຊ່ໄດ້ເດີ້ເຈົ້າມາກໍຕ້ອງຕັດມີပါເດໂຫຄືວ່າລູຊິນທົ່ວລຸຍໂຕຊິນທົ່ວລຸຍກໍຄົກຄູກວຍໄມ້ເສັດລຸຕໍ່ຕໍ່ລີ້ກໍອະທິນານີ້ເດໄຊ່ສໍດີຄົກຄູກວຍດີໂຫປ້າປ່ຽນລຸຕຽວຮູ້ດີສຸມຸຍໂຕຈັດແມ່ນລີ້ເລົ່າໄປပါລຸပြောချင်ပါလေရှင်ဒါမှလည်းအမှုပညာလောကကြီးကတိုးတက်လာတော့เนาะဟုတ်ကဲ့ရှင်ဟုတ်ကဲ့ပါအမအခုလိုမျိုးပေါ့เนาะမအားမလက်တဲ့ဂျာရီကနေပြီးတော့ကျမတို့တွေ့ဆုံမြင်မြင်ငယ်အစီအစဉ်ကနေလာရောက်ဖြေကြပြီးတဲ့မတို့မြောက်တဲ့အထူးပဲကျေးဇူးတင်ရှိပါလေရှင်မတို့ကလည်းအများကြီးကျေးဇူးတင်ရှိပါတယ်တီဗီဗီเนาะဟုတ်ကဲ့ရှင်